ဒီနေ့ကျွန်တော်တို့ကဘာလို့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 ဒီနေ့ကျွန်
ကျွန်တော်ကခန္ဓာကိုယ်မေလနဲ့ဆက်နိုင်ရည်မနဲ့ခုနှစ်ချိန်မှာအကျင့်ပါဆောင်ရွက်သွားမှာဖြစ်ပါတယ်။အဆိုပါခန္ဓာမှာကျင့်ပါဆောင်ရွက်ရရှိတဲ့စီစဉ်များအကားလာများငြင်းငြင်းသမားတွေအချင်းတိခတ်ဖြောပြမှုများငြင်းငြင်းကြုံပြုံငံများငြင်းငြင်းဘူပေါင်းများလွတ်မြောက်မှုစီစဉ်များအော်ရခန္ဓာမှာကျမ်းမဲ့အစီစဉ်တွေအကားလာများဖြောပြမှုအစီစဉ်များဖြင့်အမီစီဒီခေတ်အတွက်ဖွင့်မှာလေကွန်ပျူတာခတ်
ကျောင်းပုံပွဲခန္ဓာကိုယ်ခန္ဓာသမျက်စွာအစီအစဉ်ကျင်းပပုံမှာဖြစ်ပါတယ်။အမေဤစီကျောင်းတော်၌ကျောင်းအနန္ဒါသောကျောင်းသားကျောင်းသူများအနေဖြင့်အဆိုပါမေလနှစ်ဆန်ငါးရည်နေ့ကျောင်းပုံပွဲခန္ဓာအားတက်ရောက်ရန်ပြက်ကွက်ခဲ့ပါကအမေဤစီဆရာတော်ပြားဤလမ်းညွှန်မှုဖြင့်ကျောင်းသားစီမှာအပြီးပိုင်ပြည့်ဖြတ်သွားမည်ဖြစ်ပါကြောင်းသတင်းထုတ်ပြန်ပါသည်ခင်ဗျာ။